If you had one shot, one opportunity, seize everything you ever wanted in one moment, would you capture it or just let it slip? Yo. မိတ်ဆွေများအားလုံးကိုကျွန်တော်ပြင်ဦးလင်းမျိုးလေးရာနေပြီးတော့မှာကျိုးစွာပါဗျအဲ့တော့ဒီနေ့ကျွန်တော်မိတ်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကကျွန်တော်မိတ်ဆွေများအတွက်တကယ်ကိုနားထောင်လို့ကောင်းပြီးတော့မှာဝယ်ယူလို့ပျော်တယ်ကျွန်တော်အဆောက်အဦပါပြီးတော့မှာရေမီအပြည့်စုံနဲ့ကျွန်တော်မိတ်ဆွေများအတွက်တကယ်ကိုနေထိုင်လို့သင့်လျော်တယ်ပတ်ဝန်းကျင်လေးတည်ရှိရာနေရာဒေသလေးကိုကျွန်တော်အနေနဲ့
ြင်းဦးလင်းမြို့ရဲ့ရက်ွက်ကြီး14ညောင်ဒီကကျွန်တော်တို့ဒီအိမ်ကိုမိတ်ဆွေတို့ရှိတဲ့တဲ့ဟာကျွန်တော်တို့မြင်တွေ့နေရတဲ့အဆောက်အဦကိုရောက်ရှိဖို့ဆိုရင်ကျွန်တော်တို့ကမြေသားလမ်းနှင်းစရာမလိုပဲကတ္တရာလမ်းအတိုင်းကျွန်တော်တို့မောင်းဝင်လာယူနေရောက်ရှိတဲ့နေရာအနေထားလေးတစ်ခုပါဗျ။အဲ့တော့ပြီးသွားရင်ကျွန်တော်မိတ်ဆွေများအသည့်ပဲကျွန်တော်ညောင်ဒီရမြေကွက်တော်တော်များများတော့တင်သည်များအကုန်ကိုကျွန်တော်ရှိမှာတော့မကြံတလောက်ကိုထွက်သွားပြီဗျ။အဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ယခုမိတ်ဆက်ပေးတဲ့အဆောက်အဦပါရေမီအပြည့်စုံကိုကျွန်တော်တို့ညောင်ဒီကိုရောက်ရှိဖို့ဆိုရင်ကျွန်တော်ကတ္တရာလမ်းတိုင်းမောင်းဝင်လာမယ်။ပြီးသွားရင်ကျွန်တော်တို့ကယခုအိမ်ကိုရောက်ရှိဖို့ဆိုရင်ကျွန်တော်ပြင်ဦးလင်းမြို့ရဲ့မြို့ဆောင်လမ်းအနီးလေဝင်လာလို့ရသလိုအဲနောက်တစ်ခုအနေနဲ့ကျွန်တော်ပြင်ဦးလင်းမြို့ရဲ့ကောက်ကွင်းတို့နောက်တစ်ခုအနေနဲ့ကျွန်တော်ပြင်ဦးလင်းမြို့လေကောင်ဖြစ်တဲ့အဲကျွန်တော်နန်းမြိုင်လမ်းတို့အဲ့ဒီလမ်းအနီးပြီးတော့လေလာရင်ရောက်ရှိတဲ့နေရာအနေထားလေးဗျ။အဲ့တော့ကျွန်တော်တို့ဒီအိမ်လေးကိုရောက်ရှိဖို့ဆိုရင်ကျွန်တော်တို့ကတ္တရာလမ်းတိုင်းပုံမှန်လေးကားမောင်းဝင်လာမယ်ဆိုရင်တော့9မိနစ်6မိနစ်ပတ်ဝန်းကျင်လောက်နဲ့ရောက်ရှိတယ်ဗျ။အဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီအိမ်ကိုရောက်ဖို့အတွက်ကို9မိနစ်6မိနစ်ဆိုတဲ့အတိုင်းအတာတစ်ခုဟာကျွန်တော်တို့ဒီအိမ်ကနေပြန်သွားရင်လည်းကျွန်တော်ပြင်ဦးလင်းမြို့ရဲ့မြို့လေကောင်ကိုရောက်ဖို့9မိနစ်6မိနစ်ဆိုတဲ့အတိုင်းအတာလေးကိုအကွာဝေးကိုရောက်ရှိမယ်ဗျ။အဲ့တော့ဆိုလိုချင်တဲ့အဓိပ္ပာယ်တစ်ခုဟာပတ်ဝန်းကျင်လေးလည်းကောင်းတယ်နောက်တစ်ခုအနေနဲ့လမ်းနေထားရလေအားသာချက်ရှိပြီးတော့မှ develop ဖြစ်နေတယ်နေရာဒေသလေးတစ်ခုဖြစ်နေတဲ့အတွက်ကျွန်တော်မိတ်ဆွေများကိုမိတ်ဆက်နေခြင်းဖြစ်တယ်ဗျ။အဲ့တော့ကျွန်တော်မြေရဲ့အခြေအကိုပြောပါဆိုရင်မျက်နှာပွင့်ကကျွန်တော်ဒီဘက်ထိတ်ကစတယ်။ဟိုဘက်ထိတ်ဒီကိုပီ40အခြေဝန်းမှာတည်ရှိပြီးတော့မှရှေ့နောက်ကျွန်တော်တို့ပီ60အခြေဝန်းမှာတည်ရှိနေတဲ့အဆောက်အဦလေးတစ်လုံးပါရှိနေရဗျ။အဲ့တော့ခုမိတ်ဆွေတို့မြင်တွေ့နေရတဲ့အတိုင်းကျွန်တော်တို့ပတ်ဝန်းကျင်မှာလည်းအင်ဂျီအပြည့်အဝရှိပြီးတော့မှမိမိတဦးတယောက်ထဲနေထိုင်တာမဟုတ်ဘဲနဲ့လမ်းအနေထားကလည်းကားနှစ်စီးကောင်းကောင်းရှောင်လို့ရရဆိုတဲ့နေရာဒေသလေးတစ်ခုဖြစ်နေရဗျ။အဲ့တော့ရက်ွက်လေးရလေတကယ်လည်းနေလို့ထိုင်လို့ကောင်းပါတယ်အဲ့တော့ကျွန်တော်ပြင်ဦးလင်းမြို့ရဲ့မြို့လေလို့ဆိုလို့ရအောင်ကိုနေရနေထားရကောင်းမွန်နေရဗျအဲ့တော့အဆောက်အဦလေးရလေကျွန်တော်မိတ်ဆွေများအသည့်ပဲကျွန်တော်တို့ယခုလိုကာလာမျိုးမှာစောက်လုံးမယ်ဆိုရင်ကျွန်တော်တို့ခုခေတ်ဈေးနဲ့ဆိုရင်ကိုတကယ်ကိုမလွယ်ကူတဲ့ဈေးနှုန်းလေးတစ်ခုဖြစ်နေရဗျအဲ့တော့ကျွန်တော်ယခုလိုအဆောက်အဦလေးပါမယ်ရေမီးလည်းပါမယ်ကျွန်တော်တို့ဒီမှာကားကိုယ်တော်လေးလည်းအစင်းနဲ့ပါရှိတယ်ဒီအိမ်လေးကိုကျွန်တော်အနေနဲ့မိတ်ဆက်ပေးနေတာပါအဲ့တော့ကျွန်တော်နဲ့အတူတူကျွန်တော်တို့ကဒီအိမ်လေးတွေကိုစတင်ပြီးတော့မှဝင်ရောက်လေ့လာကြည့်အောင်အဲ့တော့ကျွန်တော်အိမ်ထဲကိုအခုလိုစဝင်ပြီဆိုတာနဲ့မိတ်ဆွေတို့မြင်တွေ့နေရတဲ့အတိုင်းကျွန်တော်တို့ဒါလေးကတော့ living room အခြေ room လေးဗျအဲ့တော့မိတ်ဆွေတို့အခုမြင်နေတဲ့လိုအပ်ချက်လေးတခုတော့ရှိရဗျအဲ့တော့ကျွန်တော်အိမ်မှာတော့အောက်မှာတော့ကြမ်းကင်းကိုတော့မခင်းထားဘူးဗျအဲ့တော့ကျွန်တော်တို့အနေနဲ့ကိုရီးယားပါကင်ကိုခင်းကျင်းလိုက်မယ်ဆိုရင်တော့ဒီအိမ်ကတကယ်ကိုကြွတ်တက်ပြီးတော့မှတကယ်ကို perfect ပြည့်စုံသွားတဲ့အိမ်လေးတစ်လုံးဖြစ်သွားမယ်ဗျအဲ့တော့ကျွန်တော်ဝင်ဝင်ချင်းရဲ့ညာဘက်ချမ်းမှာတော့ဖျားကန်းအနေနဲ့သူ့အနေနဲ့ပြင်ဆင်ပြီးတော့မှဖွဲ့စည်းထားတဲ့အိမ်လေးတစ်လုံးပါအဲ့တော့ပြီးသွားရင်ကျွန်တော်တို့ဒီဘက်မှာကအခန်းအနေနဲ့သူကနှစ်ခန်းဖွဲ့စည်းထားပြအဲ့တော့ကျွန်တော်ဒီဘက်မှာယူတစ်ခန်းဒီဘက်မှာမာစတာဘက်ရူမ်တစ်ခန်းဆိုပြီးတော့အခန်းနှစ်ခန်းနဲ့ဖွဲ့စည်းထားပြအဲ့တော့ကျွန်တော်တို့ဒီဘက်မှာကယူယူခန်းတစ်ခန်းအဲ့တော့ကြည်ကြဲဝန်းလေးရှိပါတယ် single room ဆိုပေမဲ့လေပြီးသွားရင်ကျွန်တော်တို့ဒီဘက်မှာကမာစတာဘက်ရူမ်အခန်းကျဲတစ်ခန်းပြအဲ့တော့ကြည်ကြဲဝန်းလေးပါပဲအဲ့တော့ကျွန်တော်တို့နောက်မှာရေချိုးကန်အိမ်သားယူရေးလေးလည်းပါရှိရပြော့မာစတာဘက်ရူမ်ကပြီးတော့ကျွန်တော်တို့ဒီဘက်မှာကကြတော့နောက်ထပ်မိဖို့ဆောင်တဲ့ကျွန်တော်တို့ထမင်းစားကန်းဆိုပြီးတော့မှပြီးရင်နောက်မှာအများဆုံးအိမ်သားရေချိုးကန်ဆိုပြီးတော့မှသီးသန့်ပါရှိနေသေးရပြအဲ့တော့ကျွန်တော်အခုလို့မိတ်ဆက်ပေးတဲ့အဆောက်အဦလေးလည်းပါတယ်ရေမီအပြည့်စုံတဲ့ကျွန်တော်မိတ်ဆွေများတို့တကယ်လို့နားထောင်လို့ကောင်းတဲ့ဈေးနှုန်းလေးဖြစ်နေရတော့ကျွန်တော်ရဲ့ page လေးမှာတင်ပြခြင်းဖြစ်တယ်ဗျအခုလို့ကျွန်တော်မိတ်ဆက်ပေးတယ်မျက်နှာပွေ40ရှေ့နောက်ပေ60အဆောက်အဦပါပြီးရေမီအပြည့်စုံနဲ့ကျွန်တော်ရက်ွက်ကြီး14ညောင်ဒီမှာတည်ရှိတယ်ကျွန်တော်ဒီအိမ်လေးကိုခေါ်ထားတဲ့ဈေးနှုန်းအနေနဲ့3950ပဲ
ခေါ်ထားရပြအဲ့တော့ကျွန်တော်မိတ်ဆွေများတို့ကတော့တကယ်ဝေယူလို့ပျော်တဲ့ဇီနုံလေးတစ်ခုဖြစ်နေရပြအဲ့တော့ကျွန်တော်အခုတင်ပေးတဲ့ဒီအိမ်ဒီမြေလေးကိုစိတ်ဝင်စားရဆိုရင်တော့ကျွန်တော်ရဲ့မာစတာဆက်အင်ချမ်းမျိုးဆက်သွယ်ပေးပါအဲ့တော့ကျွန်တော်ရဲ့ထုံးစံတိုင်းကျွန်တော်ပိုင်ရှင်များမနစ်နာသေးဘူးပိုင်ရှင်နဲ့ထိတ်တဲစကြိုက်ဈေးစလို့ရအောင်ဆောင်ရွက်ပေးပါမယ်အဲ့တော့ကျွ
Master set in Chami Pesu Biroma, YouTube channel, Leshiwara. Our Mimi Ayani Biroma, YouTube TV, Ani Biroma, Chishulu Yaware, Alamu, Chizmai de Maja.